မကုန်နှွေးထွေးတဲ့အမိရဲ့ရင်ကိုမေးစကူဒီစဘူးတစ်ခွေမှာအနိုင်မမြတ်တာများနေတာလောကရန်တရားကိုကြံ့ကြံ့ခံရသမီးလေးဘဝအတွက်အစင်သာလမ်းပြစေဆောင်ပမာကျေးဇူးသမီးအလိမ်မလေးဆက်လို့မကုန်နဲ့နှွေးထွေးတဲ့အမိရဲ့ရင်ကိုမေးစကူဒီစဘူးတစ်ခွေမှာအနိုင်မမြတ်တာများနေတာလောကရန်တရားကိုကြံ့ကြံ့ခံရသမီးလေးဘဝအတွက်အစင်သာလမ်းပြစေဆောင်ပမာချပါမတိုင်းတစ်ပါးအမြင်မသမီးအမင်းကိုလွယ်လို့တဲ့ရင်လေးတည်ကြအချိန်ကအရွယ်ရလာမိငယ်ဘဝကိုရောက်စီခဲ့ရင်မငယ်စဉ်ကအမင်းကျေးဇူးကိုကိုရကြောင့်မခံရအမင်းမြတ်တာအမင်းမြတ်တာမြတ်မောတောင်မကကျေးဇူးကြီးမလာပြီလားနေထွေးတဲ့အမင်းရဲ့ရင်ခွင်မှာသမီးလေးတွေ့ထားဝရမဟုတ်တော့တာလီတွေလမ်းပြချေပါမအပြောင်းများမပြတ်ချစ်ချင်းမြတ်တာအနန္တငါပြဝိညာဉ်လုံးနဲ့ပန်းကလေးပမာအမေထားသောသမီးလေးလာရအခါကအမေသမီးအမေကိုလွှမ်းလိုက်တာမေဟိုးငယ်စဉ်ကအမေပြောပြခဲ့တဲ့စကားလေးတစ်ခုတောင်းတစ်ဖက်နဲ့ဘဝကပြန်တန်းရခက်တယ်ဆိုတာသမီးနားမလဲခဲ့ပေမဲ့အခုချိန်မှာမိခင်တယောက်ရဲ့မေတ္တာတရားဟာဘယ်အရာနဲ့မှနိုင်ရှင်မရအောင်ကျေးဇူးကြီးမားလာတယ်ဆိုတာကိုရဲ့ကြောင့်မှခံရနာနဲ့တက်ပါပြီမေအမေမရကောင်းရလားသမီးကတော့တိုင်းတစ်ပါးမှာလောကရန်ရဲ့အခက်အခဲတွေကြောင့်ကြံ့ကြံ့ခံရင်ဆိုင်ရင်းအမေပေးတဲ့ခွန်အားတွေနဲ့အမေမြည်လေးဘဝလာပါဖို့အတွက်သမီးမိခင်ကောင်းတစ်ယောက်ဖြစ်အောင်ကြိုးစားနေပါတယ်အမေအဘေနဲ့ရောကိုလည်းလမ်းလာဖို့အမေမပြည့်စုံသေးတဲ့ဘဝမို့ကြိုးစားရုံကရင်သမီးနဲ့အမေမြည်ပြန်လာမယ်မြည်ကိုညှော်နေပါတော့အမေနဲ့ကောင်းချမ်းပါပါစေလို့မြတ်ဖျားထံမှာအချင်းချင်းကနေ့စဉ်ဆုတောင်းကြောက်လိုက်ရပါတယ်အမေနဲ့ကောင်းချမ်းပါပါစေလို့ဘဝကတန်တရားဆုံးလည်းရချပါမတိုင်းတစ်ပါးအမြင်မသမီးအမင်းကိုလွယ်လို့တဲ့အချိန်ကအရွယ်ရလာမိငယ်ဘဝကိုရောက်စီခဲ့ရင်မငယ်စဉ်ကအမင်းကျေးဇူးကိုကိုရကြောင့်မခံရအမင်းမြတ်တာအမင်းမြတ်တာမြတ်မောတောင်မကကျေးဇူးကြီးမလာပြီလားမ
ထား